အိမ်တော်ကြီးတစ်ခုမှာက तू ငါ့ကိုပြောအောင်ထားမယ်ဆိုတဲ့ဟာကကိုမျော်လင်းမြင့်ဆိုရင်ကိုပြောရှင်မူက तू များရဲ့တောင်းအောင်မဟုတ်လीနော်အားလုံးမင်္ဂလာပါကနေတယ်လေးကနေကြိုဆိုပါတယ်အာတစ်ချိန်လုံးကပေါ့နော်အာကောင်မလေးနဲ့ကောင်လေးနှစ်ယောက်ကအိမ်တော်ပြုကန်နီးဇုံတွဲတစ်စုံပေါ့နော်အိမ်တော်ပြုကန်နီးကိုတို့တွေအနေနဲ့ဖုန်ကြီးတစ်ပါးစီသွားမယ်အာဖုန်ကြီးကိုကတော့ဒါလေးတက်လို့မယ်ဆိုပြီးမှနှစ်ယောက်သွားတဲ့အခါမှာဖုန်ကြီးစီရောက်တဲ့အခါမှာဖုန်ကြီးကသူတို့နှစ်ယောက်ကိုတီးခြားစီခေါ်ပြီးမှစကားပြောရပေါ့နော်ဆိုတော့ပထမဆုံးကောင်လေးကိုခေါ်ပြီးမှပြောရဲအမင်းနဲ့ဒီအမျိုးသမီးနဲ့အိမ်တော်ပြုဖို့အတွက်အာဘာကြောင့်ရွေးချယ်ဖြစ်လဲအာအိမ်တော်ပြုဖို့ရောရွေးချယ်တာမန်တယ်လို့ကိုကိုကိုယူဆလားဆိုတော့ဒီအမျိုးသားအနေနဲ့ဘာပြောလာလဲဆိုတော့ဟုတ်ကဲ့ပါဖုန်ဖုန်နဲ့အာကျွန်တော်အနေနဲ့အရန်ဟုတ်ကိုစိတ်ချမ်းသာတယ်တဲ့ကောင်မလေးကလည်းရုပ်ရည်အရာပြောမလားငွေကြေးအရာပြောမလားတောင့်တမှုရှိရဲခိုင်မာမှုရှိရဲမိသားစုအရာဆိုရင်လည်းသူတို့တွေငွေကြေးတောင့်တမှုရှိတဲ့အခါမှာကျွန်တော်အနာဂတ်လည်းဖူလုံမယ်လို့ကျွန်တော်အနေနဲ့မြင်မိတယ်ပြီးတော့ကောင်မလေးကကျွန်တော်ကိုနားလဲပေးမှုတွေအရန်ကောင်းတယ်ဗျာနားလဲမှုလိုက်လျောမှုအကုန်လုံးရှိရဲဆိုတော့ကျွန်တော်ထင်တာသူကျွန်တော်နဲ့အိမ်တော်ပြုပြီးရင်ကျွန်တော်ကိုပျော်ရွှင်အောင်ထားနိုင်မယ်လို့ကျွန်တော်မြင်တယ်ဆိုပြီးမှဒီအမျိုးသားကပြောရပေါ့နော်ဆိုတော့ခါကြဖုံဖုံကပြုံပြုံလေးနဲ့ပဲနားထောင်နေတယ်ပြီးတော့ဖုံဖုံကအလားတူပဲဒီရဲ့အမျိုးသားနဲ့ပြောပြီးတဲ့နောက်ပိုင်းမှာဒီအမျိုးသမီးကိုတီးခြားခေါ်ပြီးမှပြန်မိတယ်။အာဆိုတော့ခါကြမီးတော့ကောင်မလေးကပြောလဲဆိုတော့ဟုတ်ကဲ့ပါဖုံဖုံနဲ့အာကောင်လေးရတဲ့ရုပ်ရည်အေးကပြောမလားဖြောင်းမဲ့တယ်တီးကြည့်ရယ်ပေါ့နော်ပြီးတော့ခါကြတော့သူစီးပွားရေးဆိုရင်လည်းပဲသူကိုယ်ပိုင်အလုပ်လေးတစ်ခုရှိတဲ့အခါမှာကျွန်တော်တို့အိမ်တော်ကိုသူ့အနေနဲ့ငွေကြေးအေးကကောင်းကောင်းဟိုပန့်ပိုးနိုင်မယ်လို့ကျွန်တော်အနေနဲ့ကျွန်မအနေနဲ့မြင်မိတယ်ပြီးတော့ခါကြတော့အော်ကောင်လေးကတင်းကျင်းနေပေါ့နော်ပွေရရှုပ်တာလည်းမရှိဘူးပြီးတော့ခါကြသူ့ကိုကြည့်ရကျမကိုပြောဖို့အတွက်အဲသူဘာမဆိုလို့တယ်ပေါ့နော်ကျမကိုပြောအောင်ထားမယ်လို့လည်းကျမမြင်မိတယ်ဆိုတဲ့ဟာကိုပြောတယ်ပြောတဲ့အခါမှာဖုံဖုံကโอเคဟုတ်ပြီနှစ်ယောက်လုံးအရှိမထားပြီးတော့မှအာနှစ်ယောက်လုံးနဲ့စကားပြောကြည့်တဲ့အခါမှာပေါ့နှစ်ယောက်လုံးကကို့ပျော်ရွှင်မှုကို့ကိုပျော်ရွှင်အောင်သူကထားနိုင်မယ်သူ့ကိုပျော်ရွှင်အောင်ကိုကထားနိုင်ဟိုလေနှစ်ယောက်လုံးရဲ့ရည်ရွယ်ချက်ကသူ့စီရနဲ့ငါပျော်ရွှင်မှုရမယ်ဆိုတဲ့ဟာမျိုးဖြစ်နေတယ်ပေါ့နော်ဆိုတဲ့အခါမှာသုံးသက်ကြည့်ကြပါပေါ့ဘာလို့လဲဆိုရင်အိမ်တော်ကြီးတစ်ခုမှဆိုတာကကျမတို့တွေအိမ်တော်လဲဝင်တဲ့အခါမှာသူငါ့ကိုပြောအောင်ထားနိုင်မယ်ဆိုရဲမျောလင်းချက်နဲ့ဝင်တဲ့အခါမှာအစပိုင်းမှာတော့အရန်အဆင်ပြေမယ်ဘာကြောင့်လဲဆိုတော့အစပိုင်းမှာအဆင်ပြေအောင်ထားဖို့ဆိုတာတော်တော်လေးလွယ်လေကြာလာတဲ့အများကကိုယ့်ရဲ့အိမ်တော်ဘက်ကကိုမထင်မထားတဲ့ဟာတွေလှုပ်လာပြီဒါမှမဟုတ်ရင်ကိုမလုံးစိတ်ချင်တဲ့ဟာလှုပ်လာပြီဆိုရင်စပြီးတော့မှနားလည်မှုတွေကွဲလွဲတော့တာပဲအဲ့အချိန်မှာကို့အနေနဲ့ကဟိုစိတ်မကြည်တော့စိတ်မကြည်တဲ့အခါမှာနှစ်ယောက်မှစကားများတာတွေဖြစ်လာမယ်အာဟိုခံစားချက်ချင်းဝေးကွာလာမယ်ပေါ့နော်ဆိုတဲ့အခါမှာကျမ DS story ကိုကြည့်ကြံအဖြစ်နဲ့ပေါ့နော် Telepresence ကြီးတွေအခုဆိုရင် COVID-19 ဖြစ်နေတဲ့အခါမှာတချို့သူတွေဆိုလဲဒီအချိန်အတော်အတွင်းမှာအိမ်တော်ပြုမယ်လှုပ်ထားတဲ့သူတွေလည်းပဲအခုဆိုရင်အကုန် postpone လုပ်ရတာလေးနော်ဆိုတော့အိမ်တော်ကြီးတစ်ခုမှာက तू ငါ့ကိုပြောအောင်ထားမယ်ဆိုတဲ့ဟာကကိုမျော်လင်းမိရင်ဆိုရင်ကို့ပျော်ရွှင်မှုက तू များရဲ့တောင်းအောင်မဟုတ်လीနော်ကျမအနေနဲ့ခံယူတာဆိုရင်ကို့ပျော်ရွှင်မှုဆိုတာကို့ရဲ့တောင်းအောင်ဟုတ်တယ် relationship တွေမှာပျော်ရွှင်မှုတယောက်နဲ့တယောက်ပျော်ရွှင်မှုတွေအများကြီးဟိုတယောက်နဲ့တယောက်ရဲ့ပျော်ရွှင်မှုတွေအများကြီးဖြစ်တည်မှုတွေဖြစ်လာတယ်ဒါပေမဲ့လည်းပဲဘာဖြစ်လဲဆိုတော့ကို့ပျော်ရွှင်မှုက तू တောင်းအောင်ဆိုတာလှုပ်လိုက်ရင် तू အတွက်လည်းအရင်လေးပင်မယ်ပြီးတော့ခါကြအလားတူပဲသူတလွဲတွေတခုခုတွေကိုမထင်မထားတဲ့ဟာတွေလှုပ်လာတဲ့အခါမှာကိုကမကြင်တတ်တော့တာဖြစ်လာမဲ့အခါမှာတဦးနဲ့တဦးပျော်ရွှင်မှုတွေကိုသူ့တာဝန်ကိုတာဝန်လုပ်နေမဲ့အစားကိုပျော်ရွှင်မှုကိုတာဝန်ယူဖို့အတွက်အင်မတန်အရေးကြီးပါတယ်အဲ့ဒါလေးတွေကိုနားလည်ပြီးတဲ့နောက်ပိုင်းမှာငါဒါလုပ်ပေးလိုက်လို့သူဒါလုပ်ပေးရမယ်ဆိုတဲ့ဟာမျှော်လင့်တာအထက်သူ့အကောင်ဆုံးကဘာလုပ်ပေးနိုင်မလဲသူ့အကောင်ဆုံးဘဝဖြစ်လာအောင်ငါလည်းပံ့ပိုးပေးမယ်အဲ့အချိန်တော်အတွင်းမှာပဲငါအကောင်ဆုံးဘဝလေးလည်းပဲငါအနေနဲ့ဖန်တီးပြီးနေထိုင်သွားမယ်ဆိုတော့စိတ်ဓာတ်လေးနဲ့သွားရဆိုရင်ကြာအိမ်တော်ကြီးတစ်ခုမှပို့ပြီးတော့မှများပျော်စရာကောင်းမလားဆိုတဲ့ဟာလေးကိုတွေးမိတယ်ပေါ့နော်ဆိုတော့Telepresence ကြီးတို့ရောကျွန်မပြောသွားရပုံမှာဘလို့မြင်မိလဲပေါ့နော်ကိုယ့်ရဲ့ relationship တွေကိုပဲသုံးသက်ကြည့်ပြီးတဲ့နောက်ပိုင်းမှာကိုယ့်ပျော်ရွှင်မှုကိုယ့်အိမ်တော်မှတ်ကူများမိခိုနေမိလားဆိုတဲ့ဟာလေးတွေပြန်လည်သုံးသက်စေချင်ပါတယ်အကဲမိခိုနေတယ်ဆိုရင်တော့မှဘယ်အရာလေးတွေစင်ကျင်ပို့ပြီးတော့မှအဆင်ပြေမယ်လို့မြင်မိလဲမြင်မိတာလေးတွေကိုကျွန်မတို့နဲ့အတူ comment box မှာမျှဝေခဲ့ပါလားကျေးဇူးတင်ပါတယ်Thank you.